Hello အားလုံးပဲမင်္ဂလာပါဘိုးမချန်ကနေကြိုဆိုပါရစေဒီနေ့ညဟုတ်လို့ဒီနေ့ညမဟုတ်တော့ဘူးပဲเนาะကျွန်တော်ကပွဲစဉ်14ကဒီ Brighton တို့ဒီဗာလဲစပါတို့ကဂျာတာပရီမနက်ဒီအဲဂျာတာပရီမနက်တောက်ကြနေမနက်ဂျာတာပရီညဒီမှာကစားကြမှာဆိုတော့ Fulham နဲ့ Brighton နဲ့ကျွန်တော်တို့ကစားမယ်ပေါ့เนาะဆိုတော့ဒီပွဲကဟိုဘယ်လိုပြောမလို့ Brighton အတွက်တော့နောက်ထပ်ခဲရင်အောင်မဲ့ပွဲတစ်ပွဲလို့ကျွန်တော်ယူဆတယ်ဘာလို့လဲဆိုတော့ Fulham အနေနဲ့ဒီ Marco Silva ရဲ့အသင်ကဒီယာဒီမှာတော်တော်လေးဆွမ်းဆောင်ရည်ကောင်းနေတယ်မှာကျွန်တော်တို့ပါတယ်ဆိုတော့ Fulham ကွင်းမှာကျွန်တော် Brighton ကသွားကစားရမယ်ပြီးခဲ့တဲ့ပွဲတင်73မှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒီ Fulham အနေနဲ့ပေါ့နော်ဒီ sorry Brighton အနေနဲ့1-1တည်ရေးကျထားတဲ့ Southampton နဲ့ Fulham ကတော့စပါးနဲ့ပွဲမှာလည်း1-1တည်ရေးကျထားတယ်ဒါပေမဲ့လို့ Fulham ကစပါးထက်အများကြီးပိုကောင်းခဲ့တဲ့အသင်လို့ကျွန်တော်ပြောရမယ်ဆိုတော့ဒီအားဒီမှာဆိုလို့ရှိရင်လည်းပဲ Brighton ကတော့လက်ရှိအဆင့်4မှာကျွန်တော်ရှိနေတယ်ပေါ့နော်73ပွဲမှာသူတို့6ပွဲတည်နိုင်ထားပြီးသွားပြီ23မှတ်နဲ့တရားဒီလိုမှမှရှုံးပွဲ2ပွဲပဲရှိထားသေးတာ Brighton ကဒါဟာနီးပြဖြစ်တဲ့ Fabian Hazlani နဲ့တော်တော်လေးကောင်းတဲ့ဆွမ်းဆောင်ကြီးပြထားတယ်လို့ကျွန်တော်ယူဆရမယ်ပေါ့နော် Fulham ရဲ့ဘက်ကိုကျွန်တော်ကြည့်မယ်ဆိုရင်တော့သူတို့9ပွဲထိနိုင်ထားတယ်19မှတ်ဆိုတဲ့အခါကျတော့ Marco Silva ရဲ့အသင်လည်းပဲတော်တော်လေးအချိန်ကြီးကောင်းနေတယ်မှာပါတယ်ဒါပေမဲ့ခံစစ်က18ဂိုးကြီးပြီးထားတာတိုက်စစ်က18ဂိုးပဲရထားတာတွေကိုကျွန်တော်ကြည့်မယ်ဆိုရင်အချိန်ကြီးကအဲ့လောက်ကြီးတည်တော့ဟိုပြောရလောက်အောင်ဒီပေါ့နော်ဒီခံစစ်တိုက်စစ်ဆွမ်းဆောင်ကြီးတွေကကောင်းနေတယ်မှာတော့ကျွန်တော်မပါဘူးဒါပေမဲ့လို့ဒီနှစ်သင်းကဒီတစ်ဖက်သက်ကြီး PRB ကစားကြမဲ့အသင်းတွေမဟုတ်ဘဲနဲ့တသင်းနဲ့တသင်းရဲ့ performance တွေမျှနေလိမ့်မယ်လို့ကျွန်တော်ထင်တယ်။ဟိုတွမ်ဂီယာနေအနေနဲ့ဒီနေ့ပွဲစဉ်မှာတော့ပါနိုင်မယ်မထင်ဘူးသူအနီးကပ်ထိထားတယ်ဆိုတော့ဒါပေမဲ့လည်းလို့ဖူလန်ရဲ့ဘက်မှာကဒီသူတို့ဘယ်ပြောမလဲတသင်းလိုက်အသင်းလိုက်ကစားပုံကတော်တော်လေးကျွန်တော်ကောင်းနေတယ်မှာပါတယ် balance ညီတဲ့တယ်မှာပါတယ်။ဒီ Brighton ရဲ့ဘက်ကတော့ဗျာကျွန်တော်တို့ဒီထူးခြားပြီးတော့ပြောစရာမလိုပါဘူးနော်။Brighton မှာကျွန်တော်ကစားမကောင်းနေကျွန်တော်ရှိတယ်။ Nice နဲ့ပိုင်းရလည်းတော်တော်လေးကောင်းနေတယ်မှာကျွန်တော်ပါတယ်။တဝီချင်းဆွမ်းဆောင်ရင်ကောင်းနေကစားမတွေလည်းကျွန်တော်ရှိတယ်။ဆိုတော့ Brighton ကဟိုဖူလန်ကိုအဝေးဝန်းဖြစ်ပြီးမဲ့လို့ဒုက္ခပေးဖို့ချိုးပန်းဦးမှာတော့ကျွန်တော်အမှန်ပဲ။ဒါပေမဲ့လို့စပါးနဲ့ပွဲမှာဖူလန်ရဲ့ကစားပုံကတော်တော်လေးကောင်းခဲ့တယ်တယ်မှာကျွန်တော်ပါတယ်။စပါးလိုမျိုးပြိုင်ဘက်ကို position အသာစီးနဲ့ယူပြီးတော့ကစားလေးရှိတဲ့အသင်းမျိုးတော်မှာဖူလန်နဲ့ level တန်းတူလောက်ပဲကျွန်တော်သွားကြတာ။ဆိုတော့အမြဲတမ်းတော့အဲ့လိုမျိုး performance မျိုးကိုဖူလန်ကပြကြင်မှာပြနိုင်မှာပေါ့ဗျာ။ဒါပေမဲ့လည်းလို့ပေါ့နော်။ Tyson မှာ Jimenez တို့လူကစားမတွေ၊ Quinn လည်းမှာလည်း Smith Rowe တို့နော်။ Reece Nelson တို့ EOB တို့လူတောင်းပန်ကစားမတွေ၊ Quinn လည်းမှာဆိုလို့ရှိရင်လည်းပဲဒါ Bash Center Bash တို့လူကစားမတွေဒါတွေကိုကျွန်တော်ကြည့်မယ်ဆိုရင်ဖူလန်ရဲ့ Quinn လည်းနဲ့ Tyson ဘိုင်းမှာဆိုလို့ရှိရင်တဝူချင်းဆွမ်းဆောင်ရင်ကောင်းနေတယ်မှာလည်းကျွန်တော်ဒီကစားမကောင်းနေကျွန်တော်ရှိတယ်။နော်။ဆိုတော့ Harry Wilson တို့လူကစားမတွေ၊ Rodrigo Muniz တို့လူကစားမတွေဆိုတော့သူ့ဟာနဲ့သူ balance ညီတဲ့ Quinn နဲ့ Tyson ကိုတိုက်စီကိုပိုင်ထားတယ်ဗျာ။ဟိုစိတ်ပူစရာကောင်းတာဆိုလို့ခန်းစစ်ပဲ။ဒါတော့မှခန်းစစ်က78ဂိုးဆိုတာကစူးစူးဝဝကြီးတည်းမှကျွန်တော်ပါမနေဘူး။ဒါပေမဲ့တော့ဒီဟိုခန်းစစ်မှာဆိုလို့ရှင် Diop တို့ပေါ့နော်ကျွန်တော် Basis တို့ကဟိုပြောရအောင်အဲ့လောက်ကြီးကြီးကောင်းနေတယ်မှမပါဘူးဗျာ။ဒါပေမဲ့သူတို့မှာပေါ့နော် TT တို့ Robinson တို့လိုမျိုးအစွန်ကစားမတွေကတော်တော်အားကိုးရတာ။ဆိုတော့ဒါတွေကိုကျွန်တော်ကြည့်မြင်ဆိုရင် Fulham နေနဲ့ကျွန်တော်တော့ Brighton ကိုဒုက္ခပေးနိုင်မယ်တယ်မှပါအောင်မယ်လို့ကျွန်တော်ယူဆတယ်ဒီ Brighton ကဆောက်တန်တန်နဲ့လည်း1-1တည်ရကြတယ်အဲ့ဒီပွဲမှာအသာစီးအများကြီးရယူနိုင်ခဲ့တယ်ဆိုပေမဲ့လို့ရသည်များအခွင့်အရေးတိုင်းကိုသူတို့အသုံးမချနိုင်ဘူးဒီပွဲမှာတော့ Brighton က Fulham ကွင်းမှာလည်းသူတို့အသုံးမအပြည့်ရဖို့တော့တော်တော်ကြီးတော့ဟိုဘယ်လိုပြောလဲခက်ခဲလိမ့်မယ်လို့ကျွန်တော်ယူဆတယ် Fulham ရဲ့ဘက်ကတော့မှကျွန်တော်ဒီအမှတ်ပြည့်ရသွားနိုင်မယ့်အနေအထားမျိုးတွေကိုကျွန်တော်ယူဆထားတာပေါ့နော်ဆိုတော့ဒါကတပွဲပါဆိုတော့ဒီပွဲကတော့ဘယ်လိုပြောလဲအသင်းကြီးတွေတွေးကြပွဲမဟုတ်ပေမဲ့လို့ဒီနှစ်သင်းရဲ့ကစားတာကဘယ်လိုပြောပရိသတ်တွေကိုဖြောင်ပြမှုပေးနိုင်လိမ့်မယ်လို့ကျွန်တော်ယူဆတယ်တကယ်ကြည့်ကောင်းမဲ့ပွဲတစ်ပွဲဖြစ်လိမ့်မယ်လို့ထင်နေပါတော့။နောက်တစ်ပွဲကကျွန်တော်တို့အနေနဲ့ဒီစပါးကဘုံမောက်ရဲ့ကွင်းကိုသွားကစားရမှာပါ။နောက်ဆိုတော့ဘုံမောက်ကွင်းမှာသွားကစားရမယ်။ဘုံမောက်ကကျတော့ကျွန်တော်တို့ပြီးခဲ့တဲ့ဟိုမှာတပတ်မှာဆိုလို့ရှိရင်ဝူဘန်ဟန်တန်ရဲ့ကွင်းမှာ 2-4 ဆိုတဲ့ရတဲ့နဲ့သူတို့နိုင်ထားတာ။ပင်နေဒီ3လုံးနဲ့ပေါ့နော်ပင်နေဒီ3လုံးနဲ့စပါးကတော့ကျွန်တော်တို့က 1-1 တည်ကြီးကျထားတယ်ပေါ့ဗျာ။ဆိုတော့အနေထားလေးကိုကျွန်တော်တို့ကြည့်ရင်စပါးအနေနဲ့ဒီသူတို့အဆင့်ခွန်မှာသူတို့ရှိနေတာ73ပွဲမှာသူတို့ပေါ့နော်ရမတ်20ဗျာနော်တိုက်စစ်က28ဂိုးရပြီးတော့ခံစစ်က14ဂိုးပြီးထားရတာခံစစ်က14ဂိုးဆိုတော့အဲ့လောက်ထိညံ့နေတယ်မှာကျွန်တော်မပါဘူးတိုက်စစ်ကလည်း28ဂိုးတယ်ပြဿနာကဘာလဲဆိုတော့ဟိုစပါးကဗျာဒီလားဒီယာဒီမှာခြေစွမ်းကယုံလို့မရဘူးအသင်းကြီးတွေဆိုရင်ဒီကောင်တွေကနိုင်တယ်ဒါပေမဲ့အသင်းငယ်လေးတွေကြာလို့ရှိရင်နိုင်ရမယ့်ပွဲစဉ်တွေကြာရင်ဒီကောင်တွေကရှုံးတာတည်ရတော့မဟုတ်ဘူးနော်စပါးကပရီးမီးယားလိ73ပွဲမှာသူတို့တည်ရ2ပွဲပဲရှိတာ6ပွဲနိုင်ပြီးတော့5ပွဲတည်းသူတို့ရှုံးနေထားတာဒါတွေကိုကြည့်ရင်စပါးရဲ့ခြေသွန်းကအစိုးမရဘူးဗျာတည်လားနော်ဆိုတော့တကယ်အသင်းကောင်းတွေကိုနိုင်အောင်ကစားပြီးတော့ဘာမှမဟုတ်တဲ့အသင်းတွေကိုရှုံးနေတယ်လို့ကျွန်တော်ပြောရမယ်ဆိုတော့ဒီသူနဲ့ကစားမဲ့ဘုံမောက်ကလည်းပဲဒီယာဒီမှာအသင်းကြီးတွေကိုသူကဒုက္ခပေးထားတဲ့တယ်မှာကျွန်တော်ပါတယ်မန်ချက်စတာစီးတီးကိုသူတို့နိုင်အောင်ကစားထားတယ်နော်အာဆနယ်ကိုသူတို့နိုင်အောင်ကစားထားတယ်
ဆိုတော့ဒါတွေကိုကျွန်တော်ကြည့်ရင်ဘုံမောရဲ့ quality ကတော့ရှုပ်လို့ကျွန်တော်မရဘူးဘုံမော73ဘွဲမှာလည်းသူတို့5ဘွဲတိနိုင်ထားတာ3ဘွဲတိ5ဘွဲရှုပ်မှာနော်တိုက်စစ်က920ထိရထားတယ်ခန်စစ်က19ခုပြီးထားရတယ်ဆိုတော့ဘုံမောင်းခန်စစ်ကအဲ့လောက်ကြီးကြီးจิตတဲ့တယ်မှာတော့မပါဘူးပေါ့စပါတိုက်စစ်နဲ့ဆိုလို့ရင်သူတို့လည်းပဲ9တော့ပြီးရမှာပဲဒါပေမဲ့ပြည်ထနာကဘုံမောင်းရဲ့တံမြတိုက်စစ်တွေကိုစပါဘလို့ထိန်းချုပ်မလဲပဲစပါအနေနဲ့ဟိုပိုစတီကိုကူရဲ့လက်အောက်မှာဒီယာဒီမှာတော့တိတက်ပူကောင်းနဲ့ရလက်တွေကိုပုံဖော်နိုင်တည်နေပြီဟိုကစားပုံအရာကအဲ့လောက်ပြောစရာမလိုဘူးစပါမှာကသူ့ကစားပုံနဲ့သူကျွန်တော်ရှိပြီးသားကစားပုံကလည်းတကယ်ကောင်းနေတယ်မှာကျွန်တော်တို့ပါတယ်เนาะဆွဲဆောင်မှုလည်းကျွန်တော်တို့ရှိတယ်ပြည်ကြည့်ရတဲ့ပြည်တည်းလည်းပြင်းရတဲ့တယ်မှာကျွန်တော်မပါဘူးဒါပေမဲ့လို့ခန်စစ်ကစန်နဘက်နှစ်ယောက်မပါနိုင်သေးတာဒါအပြင်ပွဲရဲ့ရလက်တွေကအချိန်ကြီးကောင်းနေရင်ချက်ချင်းကြီးထိုးကြသွားတာပွဲကိုထိန်းချုပ်ဖို့မကြိုးပမ်းတာဒါတွေကနောက်ဆုံးရလက်တိုင်ပက်ရတဲ့အဓိကပြဿနာတွေလို့ပြောလို့ရတယ်ဆိုတော့နောက်ဆုံးပွဲစဉ်တွေကိုကျွန်တော်တို့ကြည့်ရင်စပါကတောက်ချောက်အမှတ်တွေညော့ထားတယ်ဆိုတော့နိုင်ရန်တို့သူတို့ကန်အမှာပဲဆိုတော့ဖူလန်နဲ့ပွဲစဉ်မှာ 1-1 တည်ရကြတယ်ရိုမာကို 2-0 စီတည်ရကြတယ်ဒါပေမဲ့မန်ချက်စတာစီးတီးကိုအဝေးကွင်းမှာ 4-0 ပြတ်နိုင်တယ် Ipswich ကိုကျတော့အိမ်ဝင်းမှာသူတို့ 1-2 နဲ့ရှုံးထားတယ်စပါကဟောဂလာတာစာရီကိုလည်းအဝေးကွင်းမှာ 3-2 နဲ့သူတို့ရှုံးထားတာဟောအက်စတိုမီလာကိုကျတော့လည်း 4-1 နဲ့နိုင်ပြန်ရောเนาะပြီးလို့ချင်း EFN Cup မှာဆိုလို့ရှင်လည်းပဲ 2-0 တကူနဲ့ Manchester City ကို9နဲ့ဟော Crystal Palace ကို 1-0 နဲ့ရှုံးနေဆရာကြီးเนาะ Isaac Ekma ကို 1-0 နဲ့နေเนาะပြီးလို့ချင်းကျွန်တော်တို့ဒါWest Ham ကို 4-1 နဲ့သူတို့9နဲ့ဒါပေမဲ့ Brighton ကို 3-2 နဲ့သူတို့ရှုံးတာအဲ့ပွဲဆိုလို့ရှင် 2-0 နဲ့နိုင်ပြီးမှကိုပဲ 3-2 ဆိုတဲ့ရလနဲ့ရှုံးတာဆိုတော့ဒါကြောင့်မနော်ဒီ West Ham ဒီ sorry Spa ရဲ့ DR ဒီစွန်းဆောင်ရည်တွေကတိတ်တည်ငြိမ်နေတဲ့တယ်မှာကျွန်တော်တို့မပါဘူးဒါပေမဲ့လို့အဆင့်ခွန်မှာရမှတ်20ဆိုတော့တကယ်လို့ဒီပွဲနိုင်ခဲ့မယ်ဆိုလို့ရှိရင်သူတို့အနေနဲ့ဒါ 1-2-4 တဲ့ကိုဝင်နိုင်မယ်လို့တော့ကျွန်တော်ထင်တယ်ဆိုတော့ Spa ကအဲ့လိုပြန်ပြီးတော့ကျွန်တော်ပြဖို့လို့ပြီဆိုတော့ Positive Guru အနေနဲ့ဒီညာဒီဒီပွဲတော့သူတို့နိုင်အောင်ကစားဖို့ကျွန်တော်လိုတယ်ပေါ့နော်ဘုံမောက်ကိုသူတို့နိုင်ပါမလားကျွန်တော်ကနှစ်ဖက်တွင်းကိုးတွေကတော်တော်ကိုနဲလိမ့်မယ်လို့ကျွန်တော်ထင်တယ်စပါဘက်ကနိုင်တော့မှ 1-2-2 ဘာလို့လောက်နေပဲကတ်နိုင်သွားလိမ့်မယ်လို့ယူဆတယ်ယူရိုနေနေရောဒီပွဲမှာဘယ်လိုရတဲ့တွေထွက်ပေါ်လာမယ်ထင်ကြတယ်ဆွေးနွေးကြပါအားလုံးကိုကျေးဇူးများကြီးပါတယ်